အားလုံးပဲမင်္ဂလာပါရှင်။စောခမြမ channel ကနေပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ပရိသတ်များအတွက်ကျွန်မတို့ channel ကနေအခုထပ်မံပြီးတော့တင်ဆက်ပေးမှာကတော့လူကွန်ကောင်ချီးကျူးလိုက်တဲ့ Viara နဲ့ Austin ပြောပြခဲ့တဲ့ Arsenal အပြောင်းအရွှေ့များနဲ့ပတ်သက်သမျှကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ Arsenal အသင်းအနေနဲ့ကတော့ William Saliba နဲ့စာချုပ်တက်တန်းတိုးဖို့အခုရက်ထိကတော့မေတီသဘောတူညီချက်မှမရရှိသေးကြောင်းသတင်းထောက်David Austin ကထုတ်ဖော်ပြောကြားလိုက်ပါတယ်။ပြင်သစ်နောက်ခံကစားသမားအနေနဲ့နီးပြအာတီတာရဲ့အာဆင်နယ်အသင်းကိုတော့အမှတ်ပေးစရာထိတ်ဆုံးမှာရက်တီနာအောင်အတိကကူညီပေးရသူတွေကတော့ပါဝင်နေပေမဲ့လည်းသူ့ရဲ့အနာဂတ်ကိုတော့အတိမပြုတ်သေးတာဖြစ်ပါတယ်။ဒီအသက်21နှစ်အရွယ်နောက်ခံကစားသမားနဲ့အာဆင်နယ်ရဲ့လက်ရှိစာချုပ်ကတော့ဇွန်လ2024မှာကုန်ဆုံးမှာဖြစ်ပေမဲ့အာဆင်နယ်အသင်းအနေနဲ့ကတော့သူ့ကိုတနည်းသက်သန်းတိုးခွင့်ရှိပါတယ်။NBC Sport နဲ့ interview မှာ David Austin ကတော့ Saliba ရဲ့စာချုပ်ကိစ္စသဘောတူညီမှုမရသေးဘူးဆိုပေမဲ့နောက်ခံကစားသမားအနေနဲ့အသင်းမှာတော့ပျော်ရွှင်နေရလို့ပြောခဲ့ရကြောင်းထိတ်လန့်နေစရာမလိုဘူးလို့ပြောကြခဲ့တာဖြစ်ပါတယ်။ Austin ကတော့ Arsenal အနေနဲ့ William Saliba နဲ့စာချုပ်သက်သန်းတိုးဖို့ကတော့ကျွန်တော်သိရတဲ့လောက်ကတော့သဘောတူညီမှုမရသေးပါဘူး။ဒါပေမဲ့အဲ့ဒါကပြောင်းလဲသွားနိုင်ပါတယ်။ Saliba ကတော့ Arsenal မှာဆက်ပြော့နေခြင်းနဲ့အကြောင်းအပေါင်းလက္ခဏာစံနဲ့စကားတွေပြောခဲ့ပါတယ်။ဒါကြောင့်မို့သူ့ရဲ့အေးချစ်နဲ့ Arsenal တို့ကြားမှာသဘောတူညီမှုရှာဖို့ကြိုးစားနေပါတယ်လို့ပြောကြားခဲ့ပါတယ်။ Leicester City ကိုနိုင်ပွဲအပြီးမှာလဲ Saliba ကတော့ကျွန်တော်အနေနဲ့ Arsenal အသင်းနဲ့အတူအရာအလုံးကိုအနိုင်ရရှိခြင်းပြီးတော့အသင်းကိုထိတ်ဆုံးကိုပြန်လည်ပို့ပေးခြင်းပါတယ်။ဖလားအလုံးကိုအာဆင်နယ်နဲ့အတူရယူချင်ပါတယ်။ကျွန်တော်နဲ့ပတ်သက်တဲ့သချင်းကိုဂနာဖန်နီဆိုကြတာကိုကြားသိရတဲ့အချိန်တိုင်းအများရန်ပျော်ရွှင်ပါတယ်။ပွဲအတွင်းမှာစိတ်နဲ့ကစားဖို့အတွက်ကျွန်တော်မပြုံးမရှိဘဲနဲ့ဖြစ်နေတာပါ။ကျွန်တော်တို့အခုလိုပြုလုပ်ပေးရကျွန်တော်အရမ်းမျက်နှာပါတယ်လို့ထပ်ပြောခဲ့တဲ့အတွက်စာကန်နဲ့စာချုပ်သက်သန်းတိုးပရန်တော့ဆာလီဘာနဲ့အာဆင်နယ်အသင်းတို့ရဲ့စာချုပ်သက်သန်းတိုးခြင်းညှိနှိုင်းသဘောတူညီမှုရှာဖို့များနေပါတယ်လို့ခန့်မှန်းရပါတယ်။အာဆင်နယ်အသင်းနေနဲ့စာကာဆာလီဘာတို့စာချုပ်သက်သန်းတိုးမှုတွေအားစိုက်ပြီးတော့လုပ်နေတယ်လို့ဇွန်လ30ရက်2025မှာတော့စာချုပ်သက်သန်းကုန်ဆုံးမဲ့အသင်းကစားကွက်နဲ့အံဝင်ပြီးလက်စွမ်းပြနေတဲ့ဂိုးသမား Ramsdale ကိုတော့စာချုပ်သက်သန်းတိုးဖို့နဲ့လာမယ့်နေရာတည်အပြောင်းအရွှေ့မှာအသင်းရဲ့လူအင်အားပုံမတောက်တင်ဖို့အတွက်ကွင်းလယ်အဖြစ်အားကစားသမားတယောက်နောက်တန်းဗဟိုခံစစ်ကစားသမားတဦးတော့ကိုတော့ထပ်မံအားပြဖို့ရည်ရွယ်ထားတယ်လို့ဆိုပါတယ်။ Austin ကတော့အာဆင်နယ်အသင်းအနေနဲ့ Ramsdale နဲ့စာချုပ်သက်သန်းတိုးဖို့လှုံ့ဆော်နေပါတယ်။အာဆင်အနေနဲ့နောက်ကွင်းနေမှာကကွင်းပြင်ပမှာပါမှန်ကန်တဲ့လမ်းကြောင်းနေနဲ့အလုံးလုံးနေတာအားရစရာကောင်းပါတယ်။အဲ့ဒီအတွက်မန်နေဂျာနဲ့နီးပြချုပ်ဖြစ်တဲ့အာတီတာရောကလည်းဂုဏ်ယူချီးကျူးရမှာဖြစ်တယ်လို့အသင်းရဲ့ကစားသမားအပြောင်းအရွှေ့တွေမှာအမြင်ဆိုးရှာမှုလှုံ့ဆော်ပေးနေတယ်လို့အသင်းရဲ့အတွင်းကောအပြင်ကောလူကြိုက်များရေပန်းစားနေတဲ့အာကစားဒရိုက်တာ E2 ကိုလည်းဂုဏ်ယူချီးကျူးရမှာဖြစ်ပါတယ်။အာဆင်နယ်အသင်းကိုပိုင်ဆိုင်တဲ့ခရန်ကီကိုလည်းအသေးမပြုတ်ရမယ်ထဲပါပါတယ်။ခရန်ကီမိသားစုကတော့ပရိသတ်နဲ့နှစ်အတော်ကြာတင်းမာမှုတွေအများကြီးရှိခဲ့ရဆိုပါမယ်။အခုချိန်မှာတော့အာဆင်နယ်ကိုလမ်းကြောင်းမှန်ပေါ်ရောက်ပြောင်းရွှေ့လာပုံအတွက်ပါအာဆင်နယ်အသင်းတာဝန်ရှိသူတွေမှာနွေရာသီအတွက်ပြစ်မှတ်တွေရှိခဲ့ပါတယ်။ကွဲလည်အဖြစ်ကစားသမားတဦးနောက်တန်းဗဟိုခံစစ်ကစားသမားတဦးတို့ထပ်မံခေါ်ယူဖို့ဖြစ်နိုင်ပါတယ်။အဲ့လိုအာဆင်နယ်အသင်းရဲ့အပြောင်းအရွှေ့သတင်းတွေနဲ့ပတ်သက်ပြီးပြောကြားသွားခဲ့ပြီးတော့အားရစရာလည်းကောင်းပါတယ်။ Crystal Palace နေပြ Patrick Vieira ကတော့ Brentford နဲ့ပွဲမှာအာဆင်နယ်အသင်းကတော့အငားလာဖို့အတွက်ကစားနေတဲ့ကွဲလည်ကစားသမား Sambilo Konga နဲ့ပတ်သက်လို့ကြည်ကျူပြောဆိုခဲ့ပါတယ်။ပွဲကစားတဲ့ချိန်63မိနစ်မှာဘာဖြစ်လို့လူစားလဲခဲ့တယ်လဲဆိုတာလည်းရှင်းပါတယ်။Viara ကတော့လုံကွန်ကအနေနဲ့နေ့စနစ်ပိုင်းကျွမ်းကျင်မှုရှိပြီးကွင်းလယ်အဖြစ်နဲ့တိုက်စစ်ကြတက်တောင့်တတကစားခြင်းနဲ့မျှတစွာကစားတက်တဲ့သူတွေဖြစ်လို့တိုက်စစ်မှာတော့အပေါ်ရွေးချယ်မှုတစ်ခုပေးစွမ်းနိုင်တဲ့သူဖြစ်ပြီးအသေးဟိုတိုးတက်ဖို့အတွက်အကူအညီတစ်ခုပေးတဲ့သူလို့လည်းဆိုနိုင်ပါတယ်။ Viara ကတော့ပွဲပြီးအင်တာဗျူးမှာတော့လုံကွန်ကနဲ့ပတ်သက်လို့သူကစားတာရမ်းကောင်းပါတယ်။သူက Brentford နဲ့ကစားခဲ့တဲ့ပွဲမှာတော့ကစားပုံကိုကြည့်ပြီးကျွန်တော်ပြောပါရစေ။69မိနစ်မှာလူစားလဲခဲ့တာကတော့သူ့အနေနဲ့ပွဲမကစားရကြာပြီဖြစ်လို့ရုပ်ပိုင်းဆိုင်ရာကြံ့ခံမှုအနည်းငယ်အားနည်းနေသိလို့ပါလို့ပြောခဲ့ပါရစေ။ဆက်လက်ပြီးတော့သူ့ရဲ့ပထမဦးဆုံးပွဲထွက်ကစားမှုကိုတော့ Brentford နဲ့ပွဲကွင်းထဲမှာတွေ့ရတဲ့အတွက်ကြည်နပ်ပါရစေ။လုံကွန်ကလိုအပ်လာရဆိုရင်နောက်ထပ်တိုက်စစ်မှုတစ်ယောက်ထပ်တိုးလိုက်တယ်လို့စွမ်းဆောင်နိုင်ပြီးကျွန်တော်တို့အသင်းကိုတိုးတက်အောင်လှုပ်ဆောင်ပေးပါရစေ။သူကတော့နေ့စနစ်ပိုင်းမှာကျွမ်းကျင်တဲ့ကစားသမားဖြစ်လို့ခန်းစစ်နဲ့တိုက်စစ်ကန့်သက်ထားမှုတွေကြားကစားရတဲ့ဆိုပေမဲ့တက်တောင့်တတကစားနိုင်ပါတယ်လို့ချီးကျူးခဲ့တာဖြစ်ပါရစေ။
လောကွန်ကတော့ပြီးခဲ့တဲ့စနေနေ့ရခရစ်စတာဘယ်လီအသင်းကနေအင်ကွင်းမှာတော့လက်ပါဘူးအသင်းကိုတော့ဂိုးမရှိသေးကြခဲ့တဲ့ပွဲမှာဒုတိယတစ်ကြိမ်ပွဲအတွက်ကစားကွင်းရှာခဲ့ပြီးပွဲပြီးဆုံးတဲ့အချိန်ထိကစားသွားခဲ့ပါတယ်။အဲ့ဒီပွဲမှာတော့ဘောလုံးပြန်လဲဆယ်ယူပေးဖို့မှု12ကြိမ်ထိပြုလုပ်ပေးနိုင်ခဲ့ပြီး Rating 7.40 ရရှိခဲ့ပြီး23နှစ်အရွယ်အာဆင်နယ်အသင်းရဲ့ကွင်းလယ်ကစားသမားအနေနဲ့အာဆင်နယ်ကံတော်ကစားသမားကြီး Villarra ရဲ့ Christopher Lee အသင်းမှာတော့အငါကစားရာကနေပြန်လာခဲ့မယ်ဆိုရင်လာမယ့်ရာသီပြိုင်ပွဲစုံမှာတော့အစွမ်းကုန်ရွှတ်လွှတ်မယ်။အာဆင်နယ်အတွက်ကတော့အသုံးဝင်တဲ့ကစားသမားတစ်ယောက်ဖြစ်လာမှသိကြပါရစေ။ပရိသတ်များရှင်ကျွန်တော်ချန်နယ်ကတင်ဆက်ပေးနေတဲ့အကြောင်းအရာတွေကိုကြည့်ရှုအားပေးကြတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်ရှင်။